နိုင်ငံတော်မှာစစ်တပ်အာဏာသိမ်းတဲ့2021ခုနှစ်ကစပြီး2022ခုနှစ်ဒီဇင်ဘာလကုန်အထိစစ်ကောင်စီတပ်ဖွဲ့တွေရဲ့ဖမ်းဆီးချုပ်နှောင်ခံထားရပြီးနောက်တပ်ဖြတ်ခံရသူ142ဦးအထိရှိလာခဲ့တယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း EPP ကဇန်နဝါရီလ2ရက်နေ့မှာထုတ်ပြန်ပါတယ်။ဖမ်းဆီးပြီးနောက်တပ်ဖြတ်ခံရသူတွေဟာစစ်အုပ်စုတပ်သားတွေကဖြစ်စီအယားရှိတွေကဖြစ်စီထောက်ခံသူတွေကဖြစ်စီလူပုဂ္ဂိုလ်တဦးတယောက်ကိုနီလန်းမျိုးစုံတုံးပြီးဖမ်းဆီးထိန်သိမ်းကအင်အားသုံးတာအကျဉ်းသားတွေပေါ်ပြုမှုဆက်ဆံရမယ့်စံနှုန်းတွေကိုရလူရှုဥပ္ပခါပြူရာတွေဟာအဖမ်းခံရသူတွေကိုအသက်သေးဆုံးစေတာလို့ EPP ကဆိုထားပါဗျ။အဲ့ဒီဖြစ်စဉ်ဖြစ်ပွားမှုမှာထောင်တွင်းဖြစ်စီစစ်ကြောရေးဖြစ်စီစစ်တမ်းလျားဖြစ်စီပြင်ပမှာထိန်သိမ်းထားရဖြစ်စီဖြစ်ပွားနိုင်ပြီးဒီလိုဖြစ်ပွားချိန်မှာမျက်နာခံစားရသူဟာလက်ထိတ်ဒါမှမဟုတ်ကြိုးဒါမှမဟုတ်တနည်းနည်းနဲ့ချုပ်နှောင်မှုခံထားရနိုင်တယ်လို့ EPP ကဆိုပါတယ်။ဖမ်းဆီးမှုအတွင်းတည်ဆုံးခဲ့ရသူတွေထဲမှာဆိုရင်ဆရာနာရှင်စနစ်ကိုခုခံတော်လှန်မှုအားကောင်းတဲ့အညာဒေသတွေဖြစ်တဲ့စကိုင်းတိုင်းမှာအယောက်400ကျော်အထိပါဝင်ခဲ့ပြီးမကွေးတိုင်းမှာတော့အယောက်100ဝန်းကျင်ရှိခဲ့တယ်လို့ EPP ရဲ့အချက်အလက်တွေကဖော်ပြပါတယ်။စစ်တအာဏာသိမ်းတဲ့နှစ်နှစ်နီးပါးအတွင်းတည်ဆုံးသူစုစုပေါင်း2600ကျော်အထိရှိခဲ့ပြီးကလေး290ကျော်နဲ့အမျိုးသမီး320ကျော်လဲတည်ဆုံးခဲ့ရတာပါ။ဒါအပြင်ဖမ်းဆီးခံရသူပေါင်း16,800ကျော်ရှိခဲ့ပြီးဒီကနေ့အထိထိန်းသိမ်းခံရသူ13,200ကျော်တဲကအမျိုးသမီး2600ကျော်နဲ့ကလေး390ကျော်ပါဝင်တယ်လို့ EPP ရဲ့မှတ်တမ်းတွေအရသိရပါဗျ။